1998ခုနှစ်ကိုလည်းဒီကိုချင်းအားဖြင့်ပြည်သူတွေရဲ့သဘောထားသိနိုင်တယ်လို့ရေကောက်ပွဲအရှုံးရလက်ကိုလက်မခံဘဲမဟုတ်မမှန်ဝေဖန်နေမယ်ဆိုရင်တော့ကိုယ်နိုင်ငံရေးကိုပြန်တက်တဲ့နိုင်ငံရေးကျိုးဆွဲချသလိုပဲဖြစ်နေမယ်လို့တမဒါယုံသတင်းသာရှင်းလင်းပွဲမှာဦးစောထေကပြောလိုက်ပါတယ်။နိုင်ငံတော်တမဒါနဲ့ရေကောက်ပွဲကော်မရှင်ကို ဒီခံမျိုးပါတီမြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီနဲ့ဥဇော်ဝိတ္တူကတရားလိုပြီးလို့ပြီးတရားလွှတ်တော်ချုပ်စီစာချုပ်လွှာတင်တဲ့ကိစ္စနဲ့ပတ်သက်ပြီးခုလိုပြောလိုက်တာဖြစ်ပါတယ်။ရေကောက်ပွဲရှုံးတဲ့ဟာကိုလက်မခံနိုင်ဘူးပေါ့နော်မခံယူနိုင်တဲ့လူတွေကဒီလိုမျိုးအမျိုးမျိုးအကုန်ကိုဝေဖန်ပြောကြားနေတာလေဒါလည်းပြည်သူတွေသိတယ်ပေါ့နော်ပြန်ကြည့်ရင်ကျွန်တော်တို့အခုမှမဟုတ
ူရဲ့ထောက်ခံမှုကဒီတိုင်းပဲရှိနေတာအဲဒါကိုကြည့်ရင်ကျွန်တော်ရှင်းပါတယ်အဲ့တော့ကျွန်တော်တို့ပြောချင်တာကမဟုတ်မှန်းဝေဖန်ပြောကြားနေတာတွေပေါ့နော်လုံနေတဲ့အဖွဲ့အစည်းတွေပုံကောတွေပေါ့နော်ဒီပုံကောတွေအနေနဲ့ဟိုပြောရရင်တော့ကိုယ်နိုင်ငံရေးကိုကိုပြန်တတ်တာပေါ့နော်ကိုယ်နိုင်ငံရေးကိုကိုပြန်တတ်တဲ့ political suicide ပေါ့နော်နိုင်ငံရေးကျွန်တော်ဇွဲကျူးချတာဖြစ်လိမ့်မယ်ဆိုတာကိုကျွန်တော်ရှင်းရှင်းလင်းလင်းပြောချင်ပါတယ်နိုင်ငံတော်တမတ်ဟာဖွဲ့စည်းပုံအခြေခံဥပဒေအရ၎င်းမိမိအားအနှင်းထားသည့်တောင်းဝန်လုပ်ပိုင်ခွင့်များကိုကျင့်သုံးဆောင်ရွက်မှုသို့မဟုတ်ကျင့်သုံးဆောင်ရွက်သည့်အနေဖြင့်ပြုလုပ်ခဲ့သောပြုလုပ်မှုတွေမိတိလွတ်တော်မိတိတရားရုံးတင်မှဖြေရှင်းရန်တောင်းဝန်မရှိဆိုတာကိုအခြေခံဥပဒေပုံမှန်250တင်းနဲ့ပြည်ထောင်စုအစိုးရအဖွဲ့ဥပဒေပုံမှန်43မှာပြဋ္ဌာန်းထားကြောင်းဥစောထေကဆိုပါတယ်ရုပ်ောက်ပွဲကလားတစ်ချောင်းမှာလည်းနိုင်ငံတော်တမတ်နဲ့တိုင်ပင်ခံပုဂ္ဂိုလ်ဟာဥပဒေနဲ့မညီညွတ်တာမလုပ်ခဲ့ကြောင်းပြောပါတယ်ပြည်ထောင်စုပါတီဟာ2020ရုပ်ောက်ပွဲမှာမဲအပြတ်သက်နဲ့ရှုံးနေခဲ့ပေမဲ့ရုပ်ောက်ပွဲဟာတရားမျှတမှုမရှိကြောင်းတရင်းသာရှင်းလင်းပွဲတွေအကြိမ်ကြိမ်ပြုလုပ်ခဲ့သလိုရုပ်ောက်ပွဲပြင်လဲကျင်းပမှုနဲ့မဲဆင်းပြင်လဲရည်တက်ဖို့အကြိမ်ကြိမ်တောင်းဆိုနေခဲ့တာဖြစ်ပါတယ်2020ရွေးကောက်ပွဲနဲ့အစ်စ်ဖွဲ့မဲ့ NLD အစိုးရအဖွဲ့ကိုလည်းအတိမတ်ပြုမှာမဟုတ်ကြောင်းထုတ်ဖော်ပြောကြားထားပါတယ်။တမရာယုံပြောရေးဆိုခွင့်ရှိသူဦးစောထေကတော့ပြည်ခံပြုပါတီအတိမတ်မပြုပေမဲ့တပြည်လုံးကအတိမတ်ပြုထားပြီလို့တုံ့ပြန်ခဲ့ပြီးမဲရှုံတဲ့အဖွဲ့အစည်းတွေအနေနဲ့ကုပါတီကိုပြုပြင်ပြောင်းလဲလုပ်တင်တယ်လို့ဆိုပါတယ်။ပြောရရင်ခုနပြောတဲ့ဟာပေါ့နော်။တချို့ပြောတယ်တချို့ပါတီကအဖွဲ့ကိုပြောတယ်အတိမတ်မပြုဘူး။အတိမတ်ပြုတော့လေအတိမတ်ပြုတော့ပေါ့နော်။ပြည်သူလူထုကအတိမတ်ပြုလို့မဲပေးထားတာပဲ။အဲ့တော့အတိမတ်ပြူဆိုရင်တို့ရွေးချယ်တာနှစ်ခုရှိတယ်။နိုင်ငံတကာမှာလုံနေကြပါတော့။နိုင်ငံတကာလုံနေကြဘာလုံလဲဆိုတော့ပါတီတစ်ခုတော့ပြန်သုံးတတ်တယ်။ဒီလာခေါ်တယ်။အဲ့တော့တာဝန်ရှိတယ်၊ရှုံးတယ်၊သူတာဝန်ယူတယ်၊ထွက်တယ်၊ဥက္ကဋ္ဌထွက်၊နောက်လူချင်း reform ပြန်လုပ်တယ်။ဒီပြည်ပါတယ်ပြန်ပြောင်းတယ်။နောင်လာမဲ့ရွေးကောက်ပွဲကြရင်နိုင်အောင်လို့လုပ်လို့ဆိုတော့ခေါင်းဆောင်ပုလီယာစာပြောင်းပြီးလုပ်တာ။ဒါနိုင်ငံကမှာလုပ်တဲ့နောက်ထုံးလုံးကြီးပဲပြန်ကြည့်လိုက်။အဲ့လိုမဟုတ်ဘူး။ကျွန်တော်တို့ဒိုင်ကြီးတယ်ပေါ့ဗျာ။ပြောရရင်တော့တိုင်းညစ်တယ်ဒါပဲပြောပြီးတော့လုပ်နေတော့အဆင်မပြေဘူးပေါ့နော်အဲ့တော့အတိမတ်ပြုသည်ဖြစ်စေအတိမတ်ပြုသည်ဖြစ်စေ2008ဖွဲ့စည်းပုံအခြေခံဥပဒေဒီစဲအခြေခံဥပဒေရအခုတော်တော်ခေါ်တယ်ရွေးချယ်ပွဲတွေလုပ်သွားမယ်အခက်အခဲရှိစေချင်တယ်ဆိုရင်တော့ဟိုပြောရရင်တော့2008ဖွဲ့စည်းပုံအခြေခံဥပဒေတိုင်းလိုက်နာမှာလားမလိုက်နာဘူးလားဒီမေးခွန်းပဲရှိတယ်ကျွန်တော်တို့တော့အတိမတ်ပြုတယ်နေလေသူအတိမတ်ပြုတယ်တပြီလို့အတိမတ်ပြုနေဖောက်တယ်မလားဒါတစ်ချက်ပေါ့နော်မြန်မာဒီမိုကရေစီဖွဲ့ချုပ်ပါတီဟာ1990ရွေးကောက်ပွဲ2015ရွေးကောက်ပွဲတွေမှာတနိုင်ငံလုံးအတိုင်းအတာနဲ့အတိုက်ခံပါတီတွေကိုအပြတ်တက်နိုင်ရရှိခဲ့ပြီး2020ထွေထွေရွေးကောက်ပွဲမှာလည်းအတိုက်ခံတီခိုင်မျိုးပါတီကိုစံချိန်တင်အပြတ်တက်နိုင်ရရှိခဲ့တာဖြစ်ပါတယ်ခင်ဗျာ